မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ကြီးအတွေ့အကြုံကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ဒီကနေ့အော်တိုဘာလ၈ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့အမျိုးသားညီညွတ်ရေးအစိုးရရဲ့29မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်း။တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိစ္စရပ်တွေအတွက်ကမ်းပလူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအစည်းအဝေးပြုလုပ်တဲ့တည်ရင်အမ်းမျိုးနယ်ကအကြံဖတ်စစ်ကောင်စီတပ်ရင်း10ခုလောက်နဲ့စုဖွဲ့ထားတဲ့မဲတောင်ဘူဟာစခန်းအလုံးကိုအရခတ်တတော် A အပိသက်သိမ်းပိုက်လိုက်တဲ့တည်ရင်အကြံဖတ်စစ်သား6ဦးကောလင်းခိုင်တပ်ရင်းနှစ်ထံလက်နက်နဲ့အလင်းဝင်လာတဲ့တည်ရင်အမှတ်နှစ်စစ်ဒေသကွဲလှုပ်ရှားနယ်မြေတွေမှာဖြစ်ပွားတဲ့တလတာတိုက်ပွဲအတွင်းအကြံဖတ်တပ်သား109ဦးသေဆုံးပြီး62ဦးထိခိုက်ဒဏ်ရာရတဲ့တဲ့တင်ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်ဒေါ်လန်ရေးဆန္ဒပြလူလူတပိတ်တဲ့တွေပဲဖြစ်ပါတယ်ပထမဦးဆုံးတင်ဆက်မှာကတော့အမျိုးသားညီညွတ်ရေးအစိုးရရဲ့29မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့တဲ့တင်ပါအမျိုးသားညီညွတ်ရေးအစိုးရရဲ့29မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10:00မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးကိုယာယီသမရဒူဝါလက်ရှိလာပြည်တော်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်တော်စုဝန်ကြီးတွေဒုဝန်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာယာယီသမရဒူဝါလက်ရှိလာကအဖွင့်မိန့်ခွန်းပြောကြားခဲ့ပြီးနောက်ပြည်တော်စုဝန်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ယာယီသမရဒူဝါလက်ရှိလာကကျွန်တော်တို့အားလုံးသိထားပြီးဖြစ်တဲ့အတိုင်းလက်ရှိပြည်တွင်းရေးကိစ္စအပေါ်မှာဒေသရင်းနိုင်ငံတွေရဲ့ဝင်ရောက်ဆွတ်ဖက်မှုကထင်ထားတာထက်ပိုပြီးထဲထဲဝင်ဝင်ဖြစ်လာတာတွေ့ရတယ်။ဒေတာရင်းနိုင်ငံတွေဟာလောလောဆယ်အပြင်ပြည်တွင်းကလက်တလောဖြစ်ရပ်တွေကိုကြည့်ပြီးဒေတာရင်းတည်ငြိမ်ရေးကိုရနိုင်သလောက်ထိမ့်မှုစူးစမ်းတယ်လို့ကျွန်တော်မြင်ပါတယ်။တကယ်တော့လက်ရှိဖြစ်ရပ်တွေဟာကျွန်တော်တို့နိုင်ငံအတွင်းမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအမြင့်တွေပြီးပံ့ပိုးလာတဲ့ဆရာနာရှင်ဇယိုက်တွေရဲ့စုပုံအကျိုးပေးမှုကြောင့်ဖြစ်တယ်လို့ပြောနိုင်ပါတယ်။အတိတ်ကအမြင့်ဆွေးနေတဲ့စရင်နစ်ဆိုးဇယိုက်ဆိုးကြောင့်ဖြစ်တဲ့အခြေအနေတွေကိုကုစားရမှာနိုင်ငံရေးစေမီတို့တွေနဲ့ဖြည့်ရှင်းလို့မရဘူးဆိုတာကျွန်တော်တို့ပြောဖို့လိုပါတယ်။ဒေတာရင်းနိုင်ငံတွေကိုဒီသတင်း message ရောက်အောင်ပို့နိုင်ဖို့လိုပါတယ်။အခုဒေတာရင်းနိုင်ငံတွေရဲ့တုံ့ပြန်ချက်တွေဟာရေဒိုသဘောထက်ရေရှည်သဘောကိုသွားနိုင်ဖို့လိုပါတယ်လို့ယာယီသမရဒူဝါလရှိလာကပြောပါတယ်။ဒါအပြင်ကျွန်တော်တို့ဟာဒင်းပြေကျပြစ်ဒီမိုကရေစီကိုရောက်အောင်သွားဖို့လိုတာဖြစ်ပါတယ်။ဆေးအာဏာရှင်ကနေစပွန်ဆာလုပ်ပြီးကျင်းပတဲ့ရွေးကောက်ပွဲတွေဟာအာဏာရှင်စနစ်ကိုပဲတတ်ဆိုးရှိအောင်အထောက်ပံ့ပေးတာတွေ့ရပါတယ်။ဒါဟာကျွန်တော်တို့နိုင်ငံနဲ့ပြည်သူလူထုကိုအစိုးကျတန်တရာတွေကနေရုံမထွက်နိုင်အောင်ဗိမ့်မိန်မှိန်ခိုင်းတာလို့ပဲလို့ကျွန်တော်မြင်ပါတယ်။ဒါဟာလက်တွေ့ကျတဲ့အဖြေကူတော့မဟုတ်သလိုအနာဂတ်လူ့အဖွဲ့အစည်းအတွက်လည်းမျှော်လင့်ချက်သစ်မဖြစ်နိုင်ပါဘူး။ဒါကိုကျွန်တော်တို့တွေလေးလေးနက်နက်တွေးခေါ်စဉ်းစားပြီးအနာဂတ်လူ့အဖွဲ့အစည်းအတွက်အမျှော်မြင်ရှိရှိတုံ့ပြန်လှုပ်ဆောင်ဖို့အင်မတန်အရေးကြီးပါတယ်လို့ယာယီသမရကပြောကြားခဲ့ပါတယ်။ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကခက်ခဲကြမ်းတမ်းလာတဲ့မြန်မာဒီမိုကရေစီခရီးတစ်လျှောက်မယိမ့်မယိုင်ခိုင်မာတဲ့စိတ်ဓာတ်တွေနဲ့ပြည်သူများနဲ့အတူမမမတ်မတ်ရှောက်လန်းခဲ့တဲ့ဒေါက်တာဇော်မြင့်မောင်လိုပုဂ္ဂိုလ်မျိုးကိုဆုံးရှုံးရတာဟာကျွန်တော်တို့ရှောက်လန်းနေတဲ့မပြီးဆုံးသေးတဲ့တော်လန်ရေးခရီးအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့တော်လန်ရေးအင်အားစုတွေအနေနဲ့တော့တော်လန်ရေးခရီးလမ်းကူးလက်မှာကြာဆုံးခဲ့ရတဲ့သူတွေ၊ကွယ်လွန်ခဲ့ရသူတွေ၊သူရဲကောင်းတွေအတွက်ပုံမှုအားစိုက်ကြိုးပမ်းကြရမယ်ဆိုတာကိုခိုင်ခိုင်မာမာပြောကြားလိုပါတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်တော်လိုင်းရင်ကာလတိုက်ပွဲဝင်အစိုးရဖြစ်တာကြောင့်ကဏ္ဍတစ်ခုနဲ့တစ်ခုအချိတ်ဆက်မိဖို့ဝင်ကြီးဌာနတစ်ခုနဲ့တစ်ခုအချိတ်ဆက်မိမိလှုပ်ဆောင်နိုင်မှုတွေကအလွန်အရေးကြီးကြောင်းလည်းပြည်ထောင်စုဝင်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့ပါတယ်။အစည်းအဝေးမှာလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒေါက်တာဝင်းမြတ်အေးကလက်ရှိမြမရေဘေးတုံ့ပြန်ထားရှိမှုအခြေအနေတွေကိုတင်ပြဆွေးနွေးခဲ့ပါတယ်။အရင်နောက်ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမရကညီကုန်းချုပ်အမှာစကားပြောကြားကာအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိစ္စရပ်တွေအတွက်ကမ်းပလူမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအစည်းအဝေးပြုလုပ်တဲ့တဲ့တင်ပါ။စကိုင်းတိုင်းကမ်ပလူခရိုင်ကမ်ပလူမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့လာစဉ်ပုံမှန်အစည်းအဝေးကိုအော်တိုဘာလ၄ရက်နေ့မနက်10:00မှာပြုလုပ်ခဲ့ကြရာတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိစ္စရပ်တွေအတွက်ဆွေးနွေးခဲ့ကြပါတယ်။အစည်းအဝေးမှာမြို့နယ်အတွင်းတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိစ္စရပ်များ၊စေဝါလိုအပ်ချက်များ၊အမျိုးသမီးကဏ္ဍရေးရာကိစ္စရပ်များ၊
အခွန်ကောက်ခံမှုစနစ်တကျဖြစ်စေရေးကိစ္စရပ်များဥပဒေရေးရာကိစ္စရပ်များတယံဇာတကိစ္စရပ်များဆက်သွယ်ရေးလိုအပ်ချက်များကိုဆွေးနွေးခဲ့ကြပါတယ်အစည်းအဝေးကိုမြို့နယ်အဖွဲ့ခေါင်းဆောင်ဒုအဖွဲ့ခေါင်းဆောင်စခန်းမှုပြည်သူ့ရဲတပ်ဖွဲ့ဥပဒေတာဝန်ခံတယံဇာတအဖွဲ့အတွင်းရေးမှူးလူသားစာနာတာဝန်ခံတွဲဖက်ဗန္ဓာရေးတာဝန်ခံကျန်းမာရေးတာဝန်ခံလျှက်စနစ်စွမ်းအင်တာဝန်ခံလူခွင့်ရေးတာဝန်ခံအမျိုးသမီးလူငယ်နှင့်ကလေးတငယ်ရေးရာတာဝန်ခံဆက်သွယ်ရေးတာဝန်ခံဒုကျန်းမာရေးတာဝန်ခံနှစ်ဦးဗန္ဒာရေးမှူးပြည်သူ့လုံခြုံရေးတပ်ဖွဲ့တို့တက်ရောက်ခဲ့ကြတယ်လို့ကမ်ပလူမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံမှသိရပါတယ်အခုတင်ဆက်မှာကအမ်းမြို့နယ်ကအကြံဖတ်စစ်ကောင်စီတပ်ရင်း10ခုလောက်နဲ့စုဖွဲ့ထားတဲ့မဲတောင်ပြူဟာစခန်းအားလုံးကိုအာရကတ်တတော် AA အပိသက်တင်ပိုက်တဲ့တည်ရင်ပါရခိုင်ပြည်နယ်အမ်းမြို့နယ်ကအကြံဖတ်စစ်ကောင်စီတပ်ရင်း10ခုလောက်နဲ့စုဖွဲ့ထားတဲ့မဲတောင်ပြူဟာစခန်းအားလုံးကိုအာရကတ်တတော် AA ကအော်တိုဝါလ9ရက်နေ့ညနေ 3:45 မိနစ်မှာအပိသက်တင်ပိုက်လိုက်ပြီလို့မနေ့ညကထုတ်ပြန်ပါဗျာ။အဲ့ဒီမဲတောင်ပြူဟာကုန်းကစကိုင်းတိုင်းကလေးမော်လိုက်ဟုံးမလင်းအခြေဆိုင်အကြံဖတ်စကခ30လောက်ခန့်တပ်ရင်းခမရ362 365 369တပ်ရင်းတွေအန်နာပါခဌာနချုပ်လက်အောက်ခံတရင်အချို့နဲ့စကခ5လက်အောက်ခံခမရ346 383 382တရင်တွေစုပေါင်းထားတဲ့တရင်တွေဖြစ်တယ်လို့ဆိုပါရယ်အမ်းမြို့နယ်ကလက်ကျန်စခန်းတစ်ခုဖြစ်တဲ့မဲတောင်ပြူဟာစခန်းတစ်ခုလုံးနဲ့အဲ့ဒီအနီးကအကြံဖတ်စစ်ကောင်စီတပ်ကာကင်းစခန်းအားလုံးကိုအပိသက်တိမ့်ပတ်ရယူနိုင်ခဲ့ပြီးအဲ့ဒီမဲတောင်ပြူဟာကုန်းကအန်နာပါခဌာနချုပ်ကနေအဖြောင့်တိုင်းရင် 14 ကီလိုမီတာလောက်သာကွာဝေးတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်မဲတောင်ပြူဟာစကန်ကုန်းနဲ့ဆက်ဆက်စကန်ကုန်းတွေကိုအာရကတက်တော်ကဝိုင်းရံပိတ်ဆို့ဖြတ်တောက်ထားတာကာလအတန်ကြာခဲ့ပြီဖြစ်ရာအမ်းမြို့နယ်ကြောက်စွဲကြေးရွာရဲ့အနောက်ဘက်မီတာ400ခန့်အကွာဝေးမှာစက်တင်ဘာလ26ရက်မနက်7:00မိနစ်50အချိန်မှာစတင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်မဲတောင်ပြူဟာကုန်းနဲ့စကန်တွေကိုတစ်ခုပြီးတစ်ခုသိမ်းပိုက်ခဲ့တာလို့ဆိုပါရယ်ပြီးခဲ့တဲ့2024ခုနှစ်ဩဂုတ်လ9ရက်နေ့ည7:10မိနစ်လောက်မှာလဲတောင်ကုတ်ရွာမရွာတဲ့ကိုအကြံဖတ်စစ်ကောင်စီရဲ့လေကြောင်းကလာရောက်ဘုံကျဲတိုက်ခိုက်မှုကြောင့်လူနေအိမ်တွေပျက်စီးကအပြစ်မဲ့အရက်သားပြည်သူအချို့ထိခိုက်ဒေဆုံးခဲ့ပြီးဒဏ်ရာရရှိမှုတွေရှိခဲ့တယ်လို့ဆိုပါရယ်အကြံဖတ်စစ်ကောင်စီရဲ့တောင်ကုတ်စကခ9လက်အောက်ခံတပ်ရင်းတွေဖြစ်တဲ့ခမရ346 544တပ်စခန်းတွေနဲ့တခြားစခန်းတွေကိုလည်းဝိုင်းရံပိတ်ဆို့ထားပြီးအပိသက်သိမ့်ပတ်ရယူနိုင်ရေးအတွက်ဆက်လက်ဆောင်ရွက်နေတယ်လို့အာရကတက်တော်သတင်းနှစ်ပြန်ကြားရေးကထုတ်ပြန်ထားပါရယ်အဲ့ဒီမဲတောင်ဗျူဟာဂုံသိန်းတိုက်ပွဲကနေအကြံဖတ်စစ်ကောင်စီတပ်တွေရဲ့လက်နက်ခဲယံစစ်သုံးဆောင်ပစ္စည်းတွေကိုတင်းစီရမိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ဒါအပြင်မောင်နှောမျိုးသိန်းတိုက်ပွဲရဲ့တခုတည်းသောစခန်းဖြစ်တဲ့အကြံဖတ်စစ်ကောင်စီရဲ့နာခခငါစခန်းကိုအပိသက်သိမ့်ပိုက်ရယူရေးအတွက်ဆက်လက်ဆောင်ရွက်နေတယ်လို့တပြိုင်တည်းမှာ ARSO RSO မူဆလင်အကြံဖတ်လက်နက်ကင်အဖွဲ့စည်းတွေရဲ့မောင်နှောဘူဒီတောင်ဒေသတွေမှာအတင်ရဲစွာပြုလုပ်နေတဲ့အကြံဖတ်လုပ်ငန်းတွေကိုတိုက်ဖြတ်နေတယ်လို့အာရခတက်တော်ကထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမှာကအကြံဖတ်စစ်သား6ဦးကောလင်းခရိုင်တရင်နှစ်ထံလက်နက်နဲ့လင်းဝင်လာတဲ့သတင်းပါစကိုင်းတိုင်းကောလင်းခရိုင်အမှတ်နှစ်တရင်ထံသို့အကြံဖတ်စစ်ကောင်စီတပ်သား6ဦးလက်နက်နဲ့လင်းဝင်လာခဲ့တယ်လို့ကောလင်းခရိုင်တရင်နှစ်မှမနေ့ကထုတ်ပြန်ပါတယ်လနနဲ့ခိုလုံကူးပြောင်းလာသူများရဲ့လုံခြုံရေးအပြင်မိသားစုလုံခြုံရေးတို့အတွက်လူပုဂ္ဂိုလ်အမည်များနဲ့တက်အမည်များကိုမထုတ်ပြန်ပဲခြံလှပ်ထားခဲ့တယ်လို့အသိပေးထားပါဗျ။အလင်းဝင်ရဲဘော်6ဦးအားတဦးကိုငွေကျပ်330ပေးအပ်ကာဘေးကင်းလုံခြုံစွာထားရှိတယ်လို့ဆိုပါဗျ။ကောလင်းမြို့ကိုပြည်သူ့ကာကွယ်ရေးတပ်မတော်ကတိမ့်ပိုက်နိုင်ခဲ့တဲ့အချိန်ကစလို့အကြံဖတ်စစ်ကောင်စီထံသို့ပြန်လည်ပေးအပ်လိုက်ရတဲ့အချိန်ထိရန်သူစစ်ကောင်စီတပ်သား10ဦးအထိအလင်းဝင်ခဲ့ပြီးလက်နက်မဲ့အလင်းဝင်လာသူ4ဦးရှိတယ်လို့သိရပါဗျ။ထမှန်တင်ဆက်ပေးမှာကအမှတ်နှစ်စစ်ဒေသကွယ်လှုပ်ရှားနေမြေတွေမှာဖြစ်ပွားတဲ့တလတာတိုက်ပွဲအတွင်းအကြမ်းဖက်တပ်သား109ဦးသေဆုံးပြီး62ဦးထိခိုက်ဒဏ်ရာရတဲ့သတင်းပါ။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသကွယ်လှုပ်ရှားနေမြေတွေမှာဖြစ်ပွားတဲ့တလတာတိုက်ပွဲအတွင်းအကြမ်းဖက်တပ်သား109ဦးသေဆုံးပြီး62ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့တောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသကွယ်ကထုတ်ပြန်လိုက်ပါတယ်။အမှတ်နှစ်စစ်ဒေသကွယ်ကုတ်ကဲမှုအောက်ရှိတပ်တွေလှုပ်ရှားတဲ့ပဲခူးတိုင်းမွန်ပြည်နယ်အပါအဝင်မြို့နယ်ပေါင်း20မှာစက်တင်ဘာလတလအတွင်းအကြမ်းဖက်စစ်ကောင်စီတပ်တွေနဲ့ထိတွေ့တိုက်ပွဲ15ကြိမ်ဖြစ်ပွားခဲ့တာပါ။ဒါအပြင်အကြမ်းဖက်စစ်ကောင်စီထံမှလက်နက်ကြီးလက်နက်ငယ်မျိုးစုံခဲယမ်းများ
စစ်တုံးဆက်ဆက်ပစ္စည်းနဲ့ရိခာအမြောက်အများကိုလည်းတင်စီရမိခဲ့တယ်လို့ဆိုပါတယ်။စတေမာလာတလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းပြည်သူ့ကာကွယ်ရေးတပ်မတော် PDF မှရဲဘော်12ဦးမြင့်မြတ်စွာကြာဆုံးခဲ့ပြီး15ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။အကြံဖတ်စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေကြောင့်အပြစ်မဲ့အရသာပြည်သူ4ဦးသေဆုံးပြီး22ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုတွေကိုတောင်ပိုင်းစစ်ဒေသ JOC ကုတ်ကဲမှုနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA အမှတ်နှစ်စစ်ဒေသကွဲပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းတွေနဲ့မဟာမိတ်တပ်ဖွဲ့တွေကပူးတွဲလှုပ်ဆောင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်အမြင့်ပြတ်ချီးမွမ်းရေးလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပင်မြို့နယ်ရဲ့နောက်ပြန်မလဲကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတမ်မတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့ Our Investor Myanmar Voice ဆိုတဲ့စာသားကိုကန်ဆောင်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်မြောက်ချမ်းကျွေးရွာများတပိတ်ကအကြံဖတ်စစ်တပ်ကြာရှုံးရေးအဖြစ်နဲ့ခြိတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ခြိတက်ဆန္ဒပြလှစ်လေခဲ့ကြတာပါရမပင်မြို့နယ်မှာအောင်လံလွှင့်မီဒေါင်းသွင်းနေတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလွှင့်မီဒေါင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါရမပင်မြို့နယ်မှာအောင်လံလွှင့်မီရွှေကြီးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလွှင့်မီရွှေကြီးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ဒေသခံပြည်သူတွေကနေမြေမငြိမ်သက်မှုကြားထဲကနေပဲအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်။ဒါကတော့အော်တိုဘာလ၈ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ဒါကတော့အော်တိုဘာလ၈ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။